ินบ้าบ่าวินจินเนี่ยอตุชิเกเรอำมัดเตยาลีริโกอำมัดยาตันตาจินอเนเนเบดีโฟโตคอนเทนต์ปวยลีลุบผิดตาบาอติกาบ่เนาะดีCOVID-19 กาลาลีบ่เนาะอกุกาลาลีอ่ะบ่ COVID-19 กาลาลีมาดีลูริยะโหปัดวินจินเนี่ยอัสัตตวยเป็ดจ่าเรโห Stay Home ဆိုတော့အိမ်ထဲမှာပဲနေကြရတယ်ဗောเนาะအိမ်ထဲမှာနေကြရတဲ့အခါမှာဒီခြံစည်းရိုးရဲ့ပြင်ပကပတ်ဝန်းကျင်မှာဥမာဟိုကားဂိတ်လေးကအစပေါ့နော်အဲ့ဒီဟိုပတ်ဝန်းကျင်နဲ့လူတွေကအဆက်တွေပြတ်ပြီးတော့အိမ်ထဲမှာပဲဒီ COVID-19 ကာကွယ်ရေးနဲ့ Stay Home နေကြရတဲ့အခါလေးမှာပေါ့နော်ပြင်ပပတ်ဝန်းကျင်ကိုလမ်းဆွတ်တယ်အဲ့တော့အဲ့ပြင်ပပတ်ဝန်းကျင်နဲ့အတူရှိခဲ့တဲ့အမှတ်တရလေးတွေကိုအမှတ်ရတန်းတခြင်းအနေနဲ့ပဲဒီဖိုတိုကွန်တန့်ပွဲလေးလုပ်ဖြစ်တာပါဒီပြိုင်ပွဲဝင်နေတဲ့အတွက်ကပေါ့နော်ဒီဟို page ကနေပြီးတော့6ပေါက်ကနေပြီးတော့ join လုပ်ရတယ်ပေါ့နော်ပြိုင်ပွဲဝင်မဲ့သူတွေကဟိုအဓိကအချက်လက်အနေနဲ့ကတော့ဟိုတော်ရုတ်စီမှာတော့ပေါပေါပပလေးပေါ့နော်ဒီပတ်ဝန်းကျင်မှာကိုထီးတွေးခဲ့တဲ့ဟိုတနေ့မဟုတ်တနေ့တော့ရိုက်ဖြစ်ကြမှာပဲပေါ့နော်ဥမာဟိုဒီလမ်းထိပ်ကတပင်းအောက်ပဲဖြစ်ဖြစ်ဒီကားဂိတ်လေးမှာပဲဖြစ်ဖြစ်တခီးသွားလို့အခီးသွားခဲ့တဲ့ဒီတဘာဝပတ်ဝန်းကျင်အမှတ်တရတွေဖြစ်ဖြစ်ပေါ့နော်အဓိကတော့တက်တက်ရည်ရွယ်ပြီးတော့ရိုက်ထားတဲ့ဟာမျိုးမဟုတ်ပဲနဲ့ကိုယ့်ရဲ့ဒီအရင်မော့ဒီဟို COVID-19 မဖြစ်ခင်ကာလမှာဒီတဘာဝကြီးကတဘာဝတိုင်းဘာယောဂကက်ယောဂမှာမရှိဘဲနဲ့ပေါ့เนาะဒီတဘာဝတိုင်းသွားလာနေကြလှုပ်ရှားနေကြအချိန်လေးမှာရိုက်ထားတဲ့ပုံလေးတွေကိုပဲအမှတ်တရအသာပြိုင်ပွဲလေးတစ်ခုပေါ့เนาะဟုတ်ကဲ့ page ကတော့ Social and Event Production and Agency page ကိုပို့ပြီးတော့ဒီပြိုင်ပွဲဝင်ဖို့အတွက်ပေါ့เนาะ fountain လို့ရပါတယ်ဟုတ်ကဲ့အသက်အရွယ်ရကတော့ပေါ့เนาะ group က3ခုခွဲထားတယ်ပေါ့ဟို group ကဒီ6နှစ်ကနေပြီးတော့9နှစ်ထိတဲ့ group ပေါ့เนาะ7နှစ်ကနေပြီးတော့ဒီ16နှစ်တဲ့ group ပေါ့16ကနေပြီးတော့30ထိကတော့ the group ဆိုပြီးတော့3ခုခွဲထားပါတယ်ဟုတ်ကဲ့ပြိုင်ပွဲဝင်နေမှာကကြတော့အသက်ရပိုင်းချပေါ့နော်အများကြီးတချို့ကြတော့လေအရန်ဟိုကလေးတွေပါတယ်ကလေးတွေအမှတ်တရပြိုင်ချင်တဲ့အခါမှာလူကြီးတွေနဲ့တွားပြီးတော့တွဲလိုက်တဲ့အခါမှာပေါ့နော်အာဟိုကလေးတွေကဟိုတယောက်တယောက်နင်းနာတာမျိုးလည်းမဖြစ်စေချင်ဘူးပြီးတော့ဒီဖိုတိုကွန်နက်ပြိုင်ပွဲလေးတစ်ခုတည်ဖိုတိုပြိုင်ပွဲဆိုပေမဲ့ဟိုတို့ကဒီဆိုးဆန် event production အနေနဲ့ကကြတော့ဟိုအမှတ်တရလေးတွေပေးခြင်းနဲ့စုတစိတ်လေးတွေပြန်ပေးခြင်းနဲ့အဲ့လိုမျိုးလေးတွေလှုပ်ထားတဲ့အခါကျတော့ဘယ်သူမှလည်းမနစ်နာစေချင်ဘူးပြီးရဲ့အခါမှာပြိုင်တဲ့သူပေါ်မှာလည်းလာပြီးတော့ပြိုင်တဲ့ဒီ content ပြိုင်ပွဲလေးကိုအမှတ်တရတစ်ခုခုကိုရစေခြင်းတဲ့အခါမှာလူများများလည်းရစေခြင်းနဲ့ရစေခြင်းနဲ့တော့ပေါ့နော် group လေးက3ခုခွဲပြစ်သွားတာပါဟုတ်ကဲ့သူ့ပေးမဲ့ပုံစံကပေါ့နော်ဒီများသောအားဖြင့်တော့တို့ကဒီ photo content ဆိုတာက online ကသွားတာဖြစ်တဲ့အတွက် online ဗုဒ္ဓင်စနစ်သွားတော့ like and share နဲ့သွားကြတာများတယ်ပေါ့နော်အဲ့တော့ like and share တစ်ခုထဲမှာကျတော့တချို့ကကြတော့လေဒီ public မှာကိုယ့်ရဲ့ friend တွေအရင်များတဲ့အခါမှာ like and share ကအရင်များတယ်ပေါ့နော်တချို့ကြတော့ friend အရင်နေကြတယ်နေကြတဲ့အခါကျတော့ like and share နေရာမှာပြဿနာရှိလာနိုင်တယ်တချို့ကနေဘက်တွေမှာမလုပ်တတ်ကြအောင်အဲ့ခါကျတော့တို့ကဒိုင်းနေကိုယ်တိုင်ကလည်းတို့ရိုက်ထားတဲ့ဒီ photo တွေပေါ်မှာပေါ့နော်ဟိုဘလောက်ဒီ photo ကဟို quality တစ်ခုထိရောက်လဲကိုယ့်ရဲ့ဒီပြိုင်ပွဲရဲ့ရည်ရွယ်ချက်တစ်ခုကိုသွားနိုင်လဲပေါ့နော်အဲ့ပုံမှာလည်းဒိုင်းရဲ့အမှတ်ဆိုပြီးတော့တို့ထည့်ထားပါတယ်10မှတ်ပေါ့နော် like က10မှတ် share က10မှတ်ပေါ့ပြီးရဲ့အခါမှာတို့ရေစကားတင်စင်းပါတဲ့သူတွေကိုဒိုင်းများနဲ့စကားပြောချင်းပေါ့နော် admin များနဲ့စကားပြောချင်းဆိုတာမျိုးလဲတို့ရေ video call ခေါ်ပြီးတော့တယောက်ချင်းစီပေါ့နော်အဲ့ဒါလေးတွေလုပ်ပေးဖို့ရှိတယ်ပေါ့အဲ့ပုံမှာလည်းအမှတ်ပေးဖို့ရှိပါတယ်ဟုတ်ကဲ့လက်ရှိမှာကတော့ပေါ့နော်လက်ရှိဟိုဒီ organize ရဲ့ပိုင်ရှင်ဖြစ်တဲ့တော့ရဲ့နောက်တစ်ခုကဒီလက်ရှိပေါ့နော်ဒီ miss universe ကဟိုမေ့စေပါမယ်ပေါ့လက်ရှိဒီနယ်ပယ်ဝင်းကျင်မှာရှိနေတဲ့လူတွေပေါ့ပညာရှင်တွေဘယ်တို့တွေဒိုင်ဖြစ်ထည့်သွင်းသွားဖို့ရှိပါတယ်ဟုတ်ကဲ့ဒီ photo content ပြိုင်ပွဲကတော့အဓိကကတော့တို့ဘက်ကပြင်ပေးနိုင်တာဒီဒီ photo နဲ့ပတ်သက်လို့ပေါ့ photo model ပေါ့နော် photo model တယောက်အနေနဲ့အတိမတ်ပြုပေါ့နော်တို့ဒါစုတစိတ်တွေဒိုင်တစိတ်တွေပြီးရခါမှာပေါ့နော်တို့ရဲ့ဒီ social event production နဲ့ agency ရဲ့သင်တန်းတက်ခွင့်ပေါ့နော်သင်တန်းတက်ခွင့်လက်မှတ်ပြန်ပေးမယ်တို့ပြီးရခါမှာ social event production ရဲ့လုပ်တဲ့ပွဲတိုင်းကိုတက်ရောက်ခွင့်ပေါ့နော်ပြီးရခါမှာတို့တွေလိုအပ်လာတဲ့ဒီ photo shooting တွေရှိမယ်ရိုက်ကူးရေးတွေမှာလည်းလိုအပ်ရင်လိုအပ်တယ်လို့မျိုးခေါ်ပြီးတော့သုံးသပေးဖို့ရှိပါတယ်ပြိုင်ပွဲကတော့ပေါ့နော်ဒီပြိုင်ပွဲဝင် fountain ချင်းကတော့တို့ John 10ရက်နေ့မှာပိတ်မှာပေါ့နော်10ရက်နေ့မှာပိတ်မယ်ဟိုပြိုင်ပွဲဝင်အနေထားအနေနဲ့ကတော့အခုတို့ဒီ social event production ကကလေးနဲ့စခဲ့တဲ့အခါမှာကလေးကတော့အရင်များတယ်ပေါ့နော်ကလေးပြိုင်ပွဲဝင်တွေကတော့အရင်များတယ်ဟိုဒီတော်ရီဒီ15ရဲ့အတော်အတွင်းမှာတော့စကားတင်စရင်ကအကုန်လုံးကိုကြီးညာနိုင်မှုအတွက်တော့စူးစမ်းနေပါတယ်ဟုတ်ကဲ့တော်ရီကအဓိကပေါ့နော်ဟိုလိုချင်တဲ့ source လေးပေါ့အားရချင်တဲ့ဆိုတာတဲ့အဓိကကဒီအဆက်တွေပြတ်သွားတဲ့ပတ်ဝန်းကျင်ကြီးကိုသတိရတန်းတရဲအဲ့ဒီပုံစံမျိုးသွားချင်တယ်ပေါ့အဲအခုဒီလူတွေကလည်းတော်တော်များများပေါ့နော်တချို့ကျတော့ဒီတို့ရဲ့ကြော်ညာ content လေးဖတ်ပြီးရဲ့အခါမှာအဲ့ဆိုင်ဝင်တဲ့ဇာတ်နဲ့ပေါ့သူတို့ရဲ့ပတ်ဝန်းကျင်နဲ့ထိတွေ့ခဲ့တဲ့ဟာလေးပို့တယ်တချို့ကြတော့လည်းနားမလည်ကြဘူးပေါ့နော်ဒါမဲ့ဟိုတချို့သိတဲ့လူတွေကလည်းတော်တော်များများနဲ့ပါဝင်ရှင်ပြိုင်လာတဲ့အခါမှာဟိုတော့အနေနဲ့ကတော့လူတွေလည်းကိုယ်လိုမျိုးခံစားချက်လေးရှိတာပါလားဆိုတဲ့အပေါ်မှာတော့ဝမ်းတာမိတာပေါ့နော်ဟုတ်
ม่ย้ายบ่เนาะลูกเรก็တော့โหดีเฉยมาบ่เนาะดิออร์แกไนซ์ပေါင်းများစွာရောအခြားဒီဟိုပေါ့နော်ဒီ organization များစွာကပုံစံအမျိုးမျိုးနဲ့တော့ပြိုင်ပွဲလေးပေါ့နော်ဟိုတခုတချို့ဆိုလို့ရှိရင်ဟာတဘာမပဝင်ခြင်းတချို့ဆိုရင်ဘာပေါ့နော်အဲ့လိုမျိုးလေးလောက်ကြပါတယ်ဟိုအားလုံးကတော့ဟိုကို idea နဲ့ကို run နေကြတဲ့အချိန်မှာတော့ဟိုတော့အနေနဲ့ကတော့ဟိုဘယ်လိုပြောရမလဲတခုမဟုတ်တခုလုံနေကြတဲ့အတွက်တော့ဟိုဝမ်းသာတယ်ဒါကလည်းဟိုအဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးဘာလို့လဲဆိုတော့အိမ်မှာနေတဲ့ကလေးတွေပဲဖြစ်ဖြစ်ဝါသနာရှင်တွေပဲဖြစ်ဖြစ်အာလူကြီးတွေပဲဖြစ်ဖြစ်ဟိုအိမ်မှာနေတဲ့ stay home ကာလမှာဟိုမပြင်းရတော့ဘူးပေါ့နော်တခုတခုသူတို့မှာဗာလေးတွေလှုပ်ဆရာလေးတွေရှိတယ်အဲဘယ်လိုမျိုးလေးတွေပေါ့ဟိုအဲ့လိုမျိုး idea လေးတွေထွက်လာကြတဲ့အတွက်တော့တော့ဝမ်းသာတယ်ပေါ့နော်ဟုတ်